မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တရုတ်ရဲ့ဂျာဝင်မှုကတော်လန်ရေးပေါ်ဘလောက်ရိုက်ခတ်လဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း editor ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့အားလုံးသိပြီးတဲ့အတိုင်းပေါ့လေရခိုင်ပြည်နယ်ထဲမှာတော့စစ်စင်ရေးအရှိန်တွေကတော်တော်မြင့်နေတာကိုကျွန်တော်တွေ့ရတယ်အထူးသဖြင့်တော့ရခိုင်ပြည်နယ်မြောက်ပိုင်းကမြို့နယ်တော်တော်များများကို AA ကဒီတိုက်ခိုက်ထိန်းချုပ်လိုက်ပြီးတော့စစ်ရေးရစိုးမိုးလိုက်တာကိုတွေ့ရပါတယ်တပြည်လုံးရဲ့အတိုင်းအတာမှာဆိုလို့ရှိရင်လည်းလက်ရှိ AA ရဲ့ထိုးစစ်ကြောင့်အနည်းနဲ့အမြန်ဒီလက်လွတ်ဆုံးရှုံးရတော့မယ်ဆိုပြီးတော့တောင်သုံးသပ်နေကြရဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်ကောနော်အဲ့တော့ရခိုင်စစ်မျက်နှာမှာစစ်ကောင်စီတပ်တွေအထိနာတယ်အကြဆုံးများတယ်ရခိုင်စစ်မျက်နှာဆိုတာလည်းမနစ်က2029စစ်စင်နောက်ပိုင်းမှာဖြစ်ခဲ့တဲ့တိုက်ပွဲတွေပေါ့နော်ဆိုတော့ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေရပ်သွားခဲ့တော့လည်းပဲဟာတရုတ်ဖိအားကြောင့်ရပ်သွားခဲ့တော့လည်းပဲရခိုင်မြေပြင်မှာတော့တိုက်ပွဲတွေဆက်ဖြစ်နေတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးနေတဲ့အချိန်ထိရခိုင်ပြည်မှာတက်မ3ခုလောက်ပျက်စီးသွားပြီလို့ကျွန်တော်တို့နားလည်ထားတယ်နောက်တစ်ခုကလည်းစစ်ကောင်စီတပ်တွေကစုတ်ခွာနေရပြီးတော့စစ်တွေတို့ကြောက်ဖြူတို့တန်တွေတို့အဲ့ဒီဒေသတွေမှာသူကကန်စစ်တွင်ဆောင်ပြီးတိုက်နေရတာတွေ့ရပါတော့။ဒါပေမဲ့ဒီတိုက်ပွဲတစ်ခုတွေကိုကြည့်မယ်ဒီတိုက်ပွဲကိုကြည့်မယ်ဆိုရင်တော့2018-19မှာရှိခဲ့တဲ့တိုက်ပွဲတွေနဲ့မတူတာတော့ဒီရခိုင်မှာမြန်မာစစ်တပ်ကနေပြီးတော့ရေတပ်ကိုလည်းအားကိုးရတာအများကြီးရှိပါတယ်။ဆိုတော့မြစ်ချောင်း AI နဲ့ဝင်ရတယ်တိုက်ပွဲတွေဆင်ရတဲ့အခါမှာမြန်မာစစ်တပ်ဘက်ကနေအရင်ဆုံးအရေးတာခဲ့တာတွေအသာစီးရခဲ့တာတွေရှိတယ်။ဒါပေမဲ့ဒီနေ့ဒီချိန်မှာဆိုရင်တော့မြန်မာစစ်ကောင်စီရဲ့ရေတပ်ကို AA ကနေပြီးတော့ရခိုင်တပ်တော်ကနေအသေးချာချိန်မုံနိုင်တာတိုက်ခိုက်နိုင်တာတွေစစ်သမောတချို့နှိမ့်မြုံနိုင်ခဲ့တာတွေကျွန်တော်တို့လွန်ခဲ့တဲ့လတွေကတွေ့ခဲ့ရတာဖြစ်ပါတယ်ဆိုတော့ဒါကြောင့်လဲရခိုင်ပင်လယ်ကမ်းရိုးတန်းမှာတော့မြန်မာရေတပ်ကကျက်စားနိုင်ပေမဲ့ဆက်ပြီးတော့စိုးမိုးထားနိုင်ပေမဲ့ဒီမြစ်ချောင်းတွေမှာသူတို့ဆက်ပြီးတော့သူတို့ဝင်ပြီးတော့စစ်စင်လုပ်ထားတယ်ရက်စဲသွားတာကိုကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့အေဘက်ကတော့ဒီလိုမျိုးစစ်သမောတို့ target ထားပြီးတော့ပြစ်မှတ်ထားပြီးတော့ဘယ်လိုလက်နက်တွေနဲ့တိုင်းနေတယ်လဲရင်မျိုးမိုင်းကိုသုံးသလားဆိုတာမျိုးတွေကျွန်တော်ထုတ်ပြန်ခြင်းမရှိတာကျွန်တော်တွေ့ရတယ်။ဘာလို့သွားပြီးတော့ကျွန်တော်တွားပြီးတတိယစီလဲဆိုတော့မြောက်ပိုင်းမှာတော့ရှမ်းပြည်မှာရောကချင်ပြည်မှာရောနောက်ပြီးတော့ကရင်ပြည်မှာရောဆိုရင်ကျွန်တော်တို့ဒီဘက်ကတိုင်းသားအုပ်စုတွေပြည်တော်လိုင်းအုပ်စုတွေကနေပြီးတော့ဒီရဟန်းရင်တွေဒေးမြန်တွေပြစ်ချဖို့ကြိုးစားခဲ့တာရှိတယ်။ပြက်ကြခဲ့တာလည်းရှိတယ်ပေါ့နော်။ဆိုတော့ရခိုင်မှာတော့ကျွန်တော်ထင်တယ်ရေတပ်ကိုစပြီးတော့ရေတပ်စစ်သမောတွေကိုစပြီးတိုက်ခိုက်တာဒီနေ့မှာကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ဒီစစ်စင်ရေးတွေမှာမြေပြင်တွေမကဘဲနဲ့ဝေဟင်နဲ့ရေပြင်တွေကိုပါရေပြင်တွေကခုခံကာကွယ်နေတဲ့အခြေအနေတွေကိုပါ AA ကတိုက်ခိုက်ကြော်လွှားပြီးတော့အခုနည်းနည်းမျိုးစိုးမိုးရေးတိုက်ပွဲတွေကိုဒီဆင်နွှဲလာနိုင်တာဖြစ်တာပေါ့ဟုတ်တယ်ဒါပေမဲ့ဘာကြောင့်လဲဆိုတော့ကျွန်တော်မေးဖို့လိုတယ်2029ခုကလည်းစစ်စင်ရေးစတဲ့အခါမှာတိုင်းရင်းသားတွေရောဗမာလူထုကပါအဲ့စစ်စင်ရေးကိုအဲ့တိုက်ပွဲတွေကိုထောက်ခံခဲ့တာအများစုကထောက်ခံခဲ့တာကိုကျွန်တော်တွေ့ရတယ်ဒီလိုပဲရခိုင်ပြည်မှာအခု AA ကနေပြီးတိုက်တဲ့တိုက်ပွဲတွေကအစကတည်းကရခိုင်လူထုအများစုက AA ဘက်ကနေထောက်ခံတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့စစ်ကောင်စီဘက်ကဘယ်သူထောက်ခံလဲဆိုရင်ကျွန်တော်တို့အမြင်ရမှာထောက်ခံမှုကအရင်နေတာကျွန်တော်တွေ့ရတယ်ဒါပေမဲ့စစ်ကောင်စီဘက်ကတော့လက်နက်အင်အားရတာရှိတယ်ဒီနေ့ဒီချိန်ဒီရခိုင်မှာမြန်မာတပ်ကအလုံးရင်းနဲ့ရှိနေသေးတာကျွန်တော်တွေ့ရတာဖြစ်ပါတိုက်ပွဲတွေဆက်ပြီးဖြစ်အောင်မှာပဲဖြစ်ပါတယ်ဒါပေမဲ့လူထုထောက်ခံမှုဘယ်မှာရှိလဲလို့ကြည့်လိုက်မယ်ဆိုရင်တော့ A ဘက်မှာပို့ပြီးတော့တာတာကျွန်တော်တို့တွေ့ရတယ်ဒါလည်းအဓိကတစ်ချက်ပေါ့နော်နောက်တစ်ခုကတော့ A ဘက်ကလည်းဒီတိုက်ပွဲတွေအတွက်ကိုအသေးချာနှစ်နဲ့ချီပြီးပြင်ထားတယ်လို့ကျွန်တော်တို့တွေ့လို့ရပါတယ်နောက်ဆုံးတစ်ခုကတော့ဒီနေ့ဒီချိန်ဒီA ဘက်ကနေပြီးတော့နောက်မဆုတ်တန်းဆက်ပြီးတိုက်မယ်ဆိုတဲ့လက္ခဏာမျိုးကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့တိုက်ပွဲတွေကအခုကမြောက်ပိုင်းမှာလည်းမဟုတ်ဘူးတောင်ပိုင်းကိုပါကူးဆက်လာတာတွေ့ရတယ်နောက်ပြီးတော့ဒီအခြေအနေတွေကိုစစ်တပ်ကလည်းမထိန်နိုင်တော့တဲ့အခြေအနေတွေကိုမြေပြင်အခြေအနေတွေကိုကျွန်တော်တို့တွေ့ရတာပေါ့လေဆိုတော့ဒီလိုဖြစ်လာတဲ့အခြေအနေတွေဟာမှာပေါ့လေစစ်တပ်ကရဲ့လောက်ရက်တွေပေါ်မှာလူထုကသတိထားလိမ့်မယ်ဆိုတော့ပြောဆိုချက်တွေသုံးသက်ချက်တွေလည်းရှိပါတယ်ကျွန်တော်တို့ဒီနေ့အတန်တွင်းနေတဲ့ဒီနေ့ကြတာပရိနေ့မနက်ပိုင်းမှာပဲစစ်တွေမျိုးမှဈေးတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်ဒီဈေးဝယ်တဲ့သူတွေမျိုးသမီးတွေနဲ့ကလေးငယ်တွေပါဒီထိခိုက်ဒေဆုံးတာတွေရှိတယ်ဒဏ်ရာရရှိတာတွေလည်းရှိခဲ့ပါတယ်
ဆိုတော့ဒီလိုလောက်ရက်တွေရှိနေတဲ့အတွက်ကြောင့်ရခိုင်ပြည်နယ်ထဲမှာရှိနေတဲ့ပြည်သူလူထုတွေအနေနဲ့စစ်ပြေးနေရတဲ့ဒဏ်နဲ့မဟုတ်ဘဲနဲ့မှဒီလိုစစ်ကောင်စီဘက်ကနေပြီးတော့ရန်တမ်းပစ်ခတ်တဲ့ကိစ္စတွေကိုသတိထားဖို့လိုတယ်ဆိုပြီးတော့သတိပေးနေတဲ့အချက်တွေလည်းတွေ့ရတာပေါ့လေဟုတ်ကဲ့အဲ့တော့စစ်ကောင်စီကတော့စစ်တပ်ပြစ်မှတ်တွေမဟုတ်တော့ဘဲနဲ့အယက်သားပြစ်မှတ်တွေကိုပါဟလာတိုက်ခိုက်နေတာကျွန်တော်တွေ့ရတာပေါ့နော်ဒါကလည်းကျွန်တော်တို့မြောက်ပိုင်းမှာလည်းတွေ့ခဲ့ပြီးတော့ရှိပါတယ်စကိုင်းမှာလည်းကြုံခဲ့ပြီးပါတယ်ကချင်ပြည်နယ်မှာလည်းကျွန်တော်လုပ်ခဲ့တာတွေရှိပါတယ်ဆိုတော့အခုဒီစစ်ပွဲကိုစစ်ကောင်စီကဘယ်ဘက်ကဘယ်လောက်ထိဆက်ပြီးတော့အင်းနဲ့အားနဲ့ဆက်ပြီးတော့ခုခံနိုင်မလဲတိုက်နိုင်မလဲဆိုတာလည်းကျွန်တော်တို့တစ်ခုရှိတာပေါ့နော်ဒါပေမဲ့အခုကျွန်တော်တို့ confirm လုပ်လို့မရတဲ့သတင်းတစ်ခုရရှိတယ်အဲ့ဒါပါလဲဆိုတော့စစ်ကောင်စီဘက်ကဒီစစ်ပွဲကိုရခိုင်စစ်ပွဲကိုရပ်ဖို့စ조사နေတယ်စ조사တဲ့အခါမှာလဲတတိယဂျားနိုင်ငံဖြစ်တဲ့ဟာလာတရုတ်ကိုပဲသူတွားပြီးချင်းကပ်ဖို့စ조사နေတဲ့သတင်းထွက်လာတာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ကြားနေတာလဲအဲ့ဒီသတင်းမှာပဲဒီစစ်ကောင်စီရဲ့အမျိုးသားစီးလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုရေညှိနှိုင်းရေးမှုဒုတိယဗိုလ်ချုပ်ကြီးမင်းနိုင်ပေါ့လေသူကတရုတ်ပြည်ကိုလျှို့ဝှက်သွားပြီးတော့ဒီရခိုင်ပြည်နယ်ထဲမှာဖြစ်နေတဲ့စစ်ပွဲကိုရက်ပေးဖို့ညှိနှိုင်းဂျားဝင်ညှိနှိုင်းပေးဖို့ဆိုတဲ့ဟာမျိုးကိုသွားပြီးတော့ဆွေးနွေးတယ်ဆိုပြီးတော့သတင်းထွက်တာပေါ့လေဒါပေမဲ့ဒီဟာကိုတော့လက်ရှိအချိန်ထိတော့အတီးပြုတ်လို့မရဘူးပေါ့လေဒါပေမဲ့အဲ့သတင်းကတော့ထွက်နေတာပေါ့ဟုတ်ဒုတက်ဗိုလ်ချုပ်ကြီးမင်းနိုင်ကတော့ပြီးခဲ့တဲ့မြောက်ပိုင်း၃ပွဲနဲ့ဆွေးနွေးတဲ့ခါမှာလဲကုမင်းမှာပဲသူကိုယ်တိုင်ဥဆောင်ပြီးဆွေးနွေးကြတာရှိပါတယ်၃ချိန်လောက်ရှိမယ်လို့ထင်ပါတယ်အဲ့ကိစ္စမှာလဲတရုတ်ကပဲနှစ်ဘက်စလုံးခေါ်ပြီးတော့စစ်ပွဲတွေကြက်ဆိုပြီးပြောခဲ့တာပေါ့နော်တရုတ်ကလို့ရက်လို့ပြောတဲ့ခါမှာစစ်ကောင်စီဘက်ကအသက်ရှူချောင်းသွားတာရှိတယ်တစ်ချိန်တည်းမှာပဲအင်အားတွေပြန်စုနိုင်တယ်ပြီးတော့အလယ်ဘက်မှာရှိတဲ့သူထိုးခြင်းတဲ့မြို့တွေကိုပြန်ပြီးစစ်ပြန်ပြင်လို့ရတယ်စစ်ပြန်ထိုးလို့ရတယ်ပေါ့နော်ဥပမာကောလင်းလိုနေရာမျိုးပေါ့ဟုတ်တယ်အဲ့လိုနေရာမျိုးသူကအဲ့လိုနေရာမျိုးတွေပြန်ထိုးလို့ရတာပေါ့နော်ဆိုတော့ဒီ၃ဘွဲကိုပြန်ကြည့်မယ်ဆိုရင်ပေါ့ MNDAA ရဲ့ TNLA ရဲ့ AA ကိုကြည့်မယ်ဆိုရင် AA ကတော့ရခိုင်စစ်မျက်နှာမှာတိုက်နေတာဖြစ်တယ်ဒါပေမဲ့ MNDAA ကတော့တရုတ်ရဲ့ဩဇာကိုမလွန်ဆန်နိုင်ဘူးလို့အများစုကသုံးသပ်ကြတယ်ဒါပေမဲ့အဲ့ထဲမှာ AA နဲ့ TNLA ကဒီနေ့ဒီချိန်ဒီတရုတ်ဖိအားပေးတော့နားမထောင်မနဲ့တိုက်ပွဲတွေဆက်ပေါ်နေတယ်လို့ဟာလားကျွန်တော်တို့သိထားတာအထူးသဖြင့် AA ကိုပြောတာပေါ့နော်ဆိုတော့မိကုံးကပါလဲဆိုတော့တရုတ်ကိုသွားပြီးချင်းကပ်နေပြီဆိုရင်စစ်ကောင်စီဒီတိုက်ပွဲကိုသူရက်ချင်နေပြီအဲ့လိုမျိုးနဲ့ပဲ2020မှာဂျပန်ကဆာဆာကာဝါဖောင်ဒေးရှင်းကအကြီးအကဲတွေနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကနေပြီးတော့ရခိုင်မှာဖြစ်နေတဲ့အဲ့ရောစစ်ပွဲကိုသူရက်ဖို့ကြိုးစားခဲ့တာကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့သူကအဲ့စစ်ပွဲကိုရက်မှသူ2021မှာသူကအာဏာသိမ်းလို့ရမှာ။သူ့ရဲ့တက်တွေပြန်စုပြီးတော့ဟုတ်တယ်မလား။ဆိုတော့အဲ့ဒါကြောင့်အဲ့လိုလုပ်ခဲ့တာမျိုးတွေကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့တရုတ်ရဲ့ဩဇာအေးဘယ်လောက်ရှိလဲလို့ပြောမှဆိုရင်တော့နည်းနည်းပဲရှိမယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါပေမဲ့ရခိုင်မှာတော့တရုတ်ရဲ့ investment တွေစီးပွားရေးလုပ်ထားတာတွေကြောက်ဖြူရေနက်စီမံကိန်းတို့တဘာဝတမ်းဝေးစီမံကိန်းတို့နောက်ပြီးတော့အနာဂတ်မှာတည်ဆောက်မဲ့ဒီယထာလန်ကားလန်ဆိုတဲ့စီမံကိန်းတွေကအများကြီးရှိတာဖြစ်ပါတယ်အဲ့ဒီစီမံကိန်းတွေအတွက်ပဲမကြိုက်သေးခင်ပြန်ပြီးတော့စာချုပ်တွေပြန်ချုပ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကိုကြည့်မယ်ဆိုရင်တော့တရုတ်ကဒီကိစ္စတွေတရုတ်ကရခိုင်ပြည်နယ်မှာဖြစ်နေတဲ့လက်ရှိဖြစ်နေတဲ့အနေအထားတွေကိုသူစိုးရိမ်မကင်းဖြစ်တယ်ဆိုတော့အမှန်ပဲဖြစ်တယ်ဒါပေမဲ့တရုတ်က AA ကိုပြောပြီးရက်နိုင်မလားတေချာတာကတော့စစ်ကောင်စီကတော့အရင်လိုပဲတရုတ်ကိုချင်းကပ်ပြီးတော့ဒီတိုက်ပွဲရက်ဖို့စ조사နေတယ်တိုက်ပွဲရက်ချင်နေတယ်ဆိုတာအမှန်ပဲလို့ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်ကဲ့အဲ့ဒါကြောင့်မို့လဲအခုကဒီလာရှိုးဖြစ်စဉ်တော့ဆိုလို့ရှိရင်လေတရုတ်ကဂျားဝင်ဖိအားပေးမှုကြောင့်ရက်လိုက်တဲ့အတွက်ကြောင့်2020ခုစစ်စင်ရေးကရက်တန့်သွားပြီးတော့ဒီဘက်ကိုဆက်ပြီးတော့ဒီစစ်ရေးရဆက်မဖိနိုင်တော့တဲ့အခြေအနေလို့အများကြီးသုံးသပ်ကြတာပေါ့ဒါကြောင့်လည်းထိခိုက်တယ်အခုလည်းရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်းစစ်ရေးအချိန်မြင့်နေတဲ့အချိန်တရုတ်ရဲ့စီမံကိန်းတွေရှိတဲ့ကြောက်ဖြူလိုဟာမျိုးတွေရှိတော့ဒီဟာတွေကြောင့်ဝင်ပြီးတော့တရုတ်ကသူ့ interest အရာဖိအားပေးမလားဆိုတဲ့စိုးရိမ်မှုတွေလည်းရှိတာပေါ့လေအဲ့တော့ကျွန်တော်တို့နေပြည်တော်ဗိုလ်ချုပ်ကြီးတွေကတစ်ခေါက်ပြန်ပြီးတော့တရုတ်ပြည်သွားပြီးတရားထုတ်ရတဲ့အခြေအနေပြန်ရောက်သွားတာပေါ့ဆိုတော့မြောက်ပိုင်းမှာဖြစ်ခဲ့တဲ့2020စစ်စင်ရေးတာမရက်ခဲ့ဘူးဆိုရင်ဒီနေ့ဒီချိန်မှာဒီစစ်စင်ရေးအချိန်ကောင်းကောင်းနဲ့ဘယ်အထိသွားနေမလဲဆိုတာကျွန်တော်တို့ခံမှန်းလို့ရပါတယ်ဆိုတော့အခုချိန်မှာတော့လာရှိုးမသိငင်မှာလာရှိုးသိမ့်မယ်လို့အတန်တွေထွက်နေတဲ့အချိန်မှာပဲစစ်စင်ရေးရပ်တန့်သွားခဲ့တယ်အခုဆိုရင်လည်းစစ်တွေရစစ်ရေးရချင်းချောက်ခံနေရပြီဆိုတော့သုံးသက်ချက်တွေထွက်နေပြီပေါ့နော်ဘာကြောင့်လဲဆိုတော့ကိုချခပဲပြောတာတင်တယ်ဒီရခိုင်မှာစစ်ကောင်စီရဲ့ထိန်းထားနိုင်မှုက90%ရာခိုင်နှုန်း60%ရာခိုင်နှုန်းဝန်းကျင်လောက်ပဲရှိတယ်လို့ကျွန်တော်တို့နားလည်တာဖြစ်ဖြစ်တော့ရခိုင်ပြည်နယ်မြောက်ပိုင်းမှာ AA က60%ရာခိုင်နှုန်းလောက်ထိန်းချုပ်ထားနိုင်ပြီလို့ပြောခဲ့တာဖြစ်ပါတယ်
ခုနဒီတရုတ်ရဲ့ဂျာဝင်မှုကိုစိုးရိမ်နေကြပါလေအခုရှမ်းပြည်နယ်မြောက်ပိုင်းဖြစ်စဉ်မှာနမူနာမျိုးလို့ပေါ့လေဒီနိုင်ငံရေးရရောစီးရေးရရောအကာအကွယ်ပေးလိုက်တယ်လို့မြင်ကြတာပေါ့ဆိုတော့အခုလက်ရှိအခြေအနေမှာရောတရုတ်ကဒီတော်လိုင်းရေးပြည်သူတော်လိုင်းရေးဘက်နဲ့ဒီဘက်ကဒီစစ်ကောင်စီဘက်ကိုဘယ်ဘက်မှာရက်တည်နေတယ်လဲပေါ့သူ့ရဲ့ရက်တည်ချက်ကြောင့်တော်လိုင်းရေးကိုဘယ်လောက်ထိထိခိုက်တယ်လဲဆိုတော့မိခွန်းတွေကထွက်နေတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကောင်းစောဆွေးနွေးပါအောင်အာနာသိန်းနဲ့ခါကျတော့တရုတ်ဆန့်ကျင်ရေးဟလာလုတ်တဲ့ဆန္ဒပြပွဲတွေကျွန်တော်တွေ့ခဲ့ရတာဖြစ်ပါတယ်တရုတ်ကစစ်ကောင်စီကိုထောက်ခံတယ်တရုတ်ကအာနာသိန်းအောင်ထောက်ခံတယ်ဆိုတဲ့ကောလာဟလသတင်းတွေထွက်ခဲ့တာကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါပေမဲ့ရန်ကုန်မှာအခြေစိုက်တဲ့တရုတ်တန်တမန်အတိုင်းဝိုင်းကမကြသေးခင်ကဒီစစ်ကောင်စီနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့ပတ်သက်ပြီးပြောတဲ့အချက်၃ချက်ကိုကျွန်တော်တွားပြီးတော့လေ့လာမိတယ်နံပါတ်1ကတော့အာနာသိန်းနဲ့အချင်းနဲ့စပြီးလူပေါင်းသိန်းနဲ့ချီပြီးတော့လမ်းပေါ်တက်လာတာကိုတရုတ်ကမျက်မြင်ကိုယ်တွေ့ခဲ့တယ်ဒီအာနာသိန်းတော်မြန်မာလူထုကမထောက်ခံဘူးဆိုတာကိုတရုတ်ကသဘောပေါက်သွားခဲ့တယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုမြန်မာပြည်သူလူထုကလက်မခံဘူးဆိုတာကိုတရုတ်ကနံပါတ်1အနေနဲ့သိပြီးသားဖြစ်တယ်ပေါ့နံပါတ်2ကတော့စစ်ကောင်စီနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာတိုင်းပြည်ကိုမထိန်းနိုင်ဘူးဆိုတော့တရုတ်ကသိသွားတယ်နံပါတ်3ကတော့တရုတ်ရဲ့အကျိုးစီးပွားနဲ့ပတ်သက်လာရင်စစ်ကောင်စီနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာယုံကြည်ရတဲ့သူတွေမဟုတ်ဘူးတန်တရားရှိစရာကောင်းတယ်ဆိုတဲ့အမြင်ကတရုတ်မှာရှိတယ်ဒီချက်3ချက်ကတော့မကြသေးခင်ကပဲဒီတရုတ်တန်တမန်အတိုင်းဝိုင်းမှာပြောနေတဲ့အချက်တွေပေါ့နော်ဆိုတဲ့အခါကျတော့တရုတ်ကအခုလိုရှုံးနေတဲ့စစ်ရှုံးနေတဲ့သူကိုသွားပြီးထောက်ခံပါလားစစ်ရှုံးနေတဲ့သူကိုသွားပြီးတော့အားစေးသွားပြီးပေးပါလားဒါတော့မြန်မာလူထုကတော့သိကျင်တယ်လို့ကျွန်တော်ထင်တယ်ဒီချိန်မှာတရုတ်ကတကယ်ပဲဟလာစစ်ကောင်စီကိုသွားပြီးတော့တရားဝင်ထောက်ခံမယ်အားစေးသွားတိုက်မယ်ဆိုရင်တော့မြန်မာလူထုရဲ့ဒေါသကိုတရုတ်ကတွေ့ရမယ်လို့ကျွန်တော်တို့အဲ့လိုပဲသုံးသပ်မယ်ထင်တယ်။ဘာကြောင့်လဲဆိုတော့ပီကင်းကနေပြီးတော့ဟလာတကယ် high level delegation လို့ခေါ်တဲ့အဆင့်မြင့်ကိုယ်စားလှယ်အရာရှိတွေနေပြည်တော်သွားတဲ့အခါတိုင်းမှာတကယ်ကြောက်တာရန်ကုန်မှာနေတဲ့တရုတ်စီးပွားရေးသမားတွေကအဲ့ဒါကိုကြောက်တယ်။ဘာလို့ကြောက်လဲဆိုတော့သူတို့မြင်တာကဗမာပြည်သူလူထုကတရုတ်အစိုးရနေပြီးစစ်ကောင်စီသွားပြီးထောက်ခံနေပြီဆိုတဲ့အမြင်တွေရှိတယ်။အဲ့လိုအမြင်တွေနဲ့အတူသူတို့ရဲ့စီးပွားရေးလုပ်ငန်းတွေတက်ခက်ခံရတာတွေရှိတယ်ရံပြုတ်ခံရတာတွေရှိတယ်ပြီးတော့သူတို့ကိုယ်တိုင်လည်းချင်းချောက်ခံရတာတွေရှိတယ်အဲ့ဒါတွေလုပ်ငန်း2နှစ်3နှစ်မှာကြုံခဲ့ပြီးသားဖြစ်ပါတယ်ဆိုတော့ရန်ကုန်မှာထိုင်တဲ့တရုတ်စီးပွားရေးသမားတွေအကုန်လုံးကပီကင်းကနေပြီးတော့လူကြီးတွေလာပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့လက်ဆက်နှုတ်ဆက်တဲ့ခါတိုင်းမှာရန်ကုန်မှာသူတို့အတော်ကိုသူတို့တံပိုးတွေယူပြီးနေရတဲ့အဆင့်ရှိတယ်ဆိုတော့ဒါကိုကျွန်တော်တို့ဒီ dynamic ကိုကျွန်တော်တို့နားလည်ဖို့လိုမယ်လို့ကျွန်တော်တို့ထင်တယ်မြန်မာအတိုက်ခံဖြစ်စေချင်တာကတော့ဒီနေ့အခက်အခဲကြုံနေတဲ့ဟလာ foreign reserve လည်းအရန်ကိုနည်းနေတယ်ဟလာစေခိမီလက်နဲ့အကူအညီတွေလည်းအများကြီးလိုနေတဲ့ဟလာစစ်ကောင်စီကိုတရုတ်အနေနဲ့အကူအညီမပေးသင့်ဘူးဆိုတဲ့အမြင်ကအတိုက်ခံတွေကမြင်ကြတာဖြစ်ပါတယ်ဥပမာအပြင်ငွေကြေးအကူအညီတွေပြီးတော့သူတို့ project တွေကိုငွေလွှဲရမယ့်ကိစ္စတွေကိုနှောင့်နှေးထားတာမျိုး delay လုပ်ထားတာမျိုးတွေကိုပိုကောင်းမယ်လို့တိုက်ခိုက်ဘက်ကမြင်နိုင်မျိုးရှိတယ်။ဘာကြောင့်လဲဆိုတော့သူ့အတွက်ကစစ်ကောင်စီဘက်ကအခုဆိုရင်သူ့ရဲ့ foreign reserve အရန်ကိုနည်းနေလို့ကြောင့်သူ့မှာငွေရေးချေးခက်ခဲရှိတယ်။နံပါတ်2ကတော့ခုနကျွန်တော်ပြောသွားတယ်ခိမီလက်နက်တွေတုံးတဲ့ခါမှာလက်နက်ငယ်တဲ့ပြဿနာမရှိကပ္ပစထုတ်လို့ရတယ်။လက်နက်ကြီးကိစ္စတွေခုနပြော drone တို့အလေးမြန်ကိစ္စတို့ဟလာအဝေးပြလက်နက်တို့ဝေးပြလက်နက်တို့အဲ့ဒါကိုကြည့်မယ်ဆိုရင်တော့သူတို့ကအပြင်ပမှာတဲ့ technology တွေ technical support တွေလိုတာဖြစ်ပါတယ်။အကူအညီလိုတာဖြစ်ပါတယ်။အဲ့ဒါတွေကိုလည်းအဲ့ဒါမျိုးဆိုရင်လည်းသူကတရုတ်ကရုရှားရယ်ပြီးတော့အိန္ဒိယရယ်အဲ့လိုနိုင်ငံတွေကနေသူကဝယ်ယူရတာဖြစ်တယ်အဲ့လိုကိစ္စမျိုးတွေမှာတရုတ်ဘက်ကဒီလက်နက်တွေဒီ technology တွေကိုမြန်မာဘက်ကိုပို့တဲ့ဟာကိုခဏရက်ဆိုင်ထားခဲ့မယ်ဆိုရင်ဒါဆိုရင်စစ်ကောင်စီအတွက်ဒါအတော်အခက်အခဲကြုံနိုင်တယ်ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲသူကစစ်ပွဲတိုက်ဖို့သူကပြင်နေရတာ။သူလူသူပြန်စုနေရတယ်။သူကအချိန်ကိုပြန်ဝယ်နေရတယ်။ပြီးတော့မှသူကအကုန်လုံးပြန်တိုက်ဖို့သူကစီစဉ်နေတာဖြစ်တယ်ပေါ့အဲ့လိုပြောလို့ရတယ်ပြန်ချုပ်မယ်ဆိုရင်တရုတ်ကစစ်ကောင်စီကိုထောက်ခံနေမယ်အခုဟလာရခိုင်တိုက်ပွဲတွေကိုရပ်ဖို့စ조사မယ်ဆိုရင်တော့ကျွန်တော်ထင်တာကတော့တဘောကတော့စစ်ကောင်စီချိညံနေတဲ့အချိန်မှာအားစေးသွားတိုက်တာပေါ့နော်အဲ့ဒါမျိုးလုတ်ခဲ့မယ်ဆိုရင်တော့ကျွန်တော်ထင်တော်လိုင်းအုပ်စုတွေရောအတိုက်ခံအုပ်စုတွေရောလက်နက်ကင်တိုက်နေတဲ့သူတွေရောဒီစစ်ကောင်စီဘက်ကနေစစ်ကောင်စီလက်ကနေလွတ်မြောက်ချင်နေတဲ့မြန်မာလူထုအများစုအောင်တရုတ်ကိုလက်ခံမယ်လို့ကျွန်တော်တော့မထင်ဘူးဟုတ်ကဲ့ကွန်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က
ကြ